အဲဥစဉ်တေ да ာ့တရားပွဲစတာပေါ့ဟုတ်လားအဲတကကြီးတို့ဥစဉ်တို့ယောဂီတွေမေတ္တာတွေပွားပြီးတော့တို့ရာအจิตတွေရှိပါဒါကြောင့်ဒီကနေ့ဥစဉ်တို့သာသနာတော်နဲ့2564ခုနှစ်မြန်မာနဲ့138 3ခုနှစ်ဒီကူလာဇန်ဟိုကဆုံလာဇန်ရောက်ပြီပါဟုတ်လားကဆုံလာဇန်3ရခရစ်နှစ်2000 အဲနှဆဲ့နဲ့တစ်ခုနဲ့အဲဒီနေ့ဦးဇနုမေလ7ရက်၊ဇာတာပရိနိနေ့လေးညရင်နဲ့ဦးဇနုမြတ်ဆန်တော်ချင်းရန်ကုန်မှာတော့လေးညရင်နဲ့၉မိနစ်မှာဦးဇနုတို့တွေ့တရားပွဲစတယ်ပေါ့။တကဲဒီနေ့ဦးဇနုတို့တွေကုနာမေတ္တာဒီပွားပြီးတော့သွားတာချက်တိရှိသလိုဦးဇင်းကလည်းအာလုံးသတ္တဝါတွေဘေးအန္တရာယ်ကြီးနေစီပို့ ወሰई ने ဖြာចាំมาឆន្ទាឫបុយံឲ្យឲ្យមេត្តារីថលពីတော့បោះလိုက်ទីថាបော်យ៉ាមេត្តាតកេណាតេនសន្តាទុខេតោហុនទូតបិសាវិកដណ្ឌីយថាបុព្វានីទីរោតកេណាតេនសន្តាទីរោតកេណាអ៊ីម្យាជីលិលឡ្សွားទោយីសិនយីលីម្យាភែងតេនសន្តានិសិមបទ្វីបភ័ងអភិគំថាតော ပဗ္ဗာနီဒောကနင်းစီတရဖိနေသဒိညုယုံဝပမျိုးဆုံးတို့တိဝေကတန္တိယထအေဟိဋ္ဌစေပွန်လိုက်ကုန်ပြီတက္ကတုဧဝံတထပမထယုထို့တူတလည်းမေတောတကိနာဇမဇဝဇိခြံသာဇဝဇိကြံတိုင်းအောင်လို့ဆောင်တိုင်းမြောက်တောင်းတိုင်းရလို့တိုင်းပြိ ကျမ်းမှတိပေါင်းနိဗ္ဗာန်ရောက်ကြပါစေဆိုတဲ့မေတ္တာဓာတ်ရေစင်ရေလေးများဖြင့်တိမ်စံတံတိမ်စံတာဤအဖုံဖုံလွန်းထုံမှန်းအပိကုံထတော်တာဘဇံကပံလုကရခစ်ပွီဒီနေမြစွာသတ္တဝါအနန္တမန္တများတို့သည်ဒုက္ခိတာယံလကင်ဝေဘေလကင်ကွာကိုစိတ်နှပြာကျမ်းမှချမ်းသာကြကုန်သေးတယ်ဖြစ်၍ อนุโมทนตุเตยอกะสังอเมญจังมิตตะธัทุสัสสังกะกูตะเพียงวังอเมี่ยวจีวังเหมี่ยวหน่ายจะบาสิโกตะดีแก่สุไลบมิตรตากองมากุตากองมายันตะกา ရန်တကာဘေခ um ွာရ er ေချမ်းโอ้မေတ္တာကောင်းမှဇာတာမှရန်တကာရန်တကာဘေခွာရေချမ်းโอ้ဟောမေတ္တာကောင်းနဲ့မြန်ဦးဇနုတွေဦးဇနုတရားနာပရိတ်တာပေါင်းတို့တော်ကောင်းတို့တွေပိုင်းဆိုင်ကြပြီဆိုရင်နဲ့ကို့မှာတွေ့ကြုံလာတဲ့ဘေးရန်အန္တရာယ်ဟုသမ ्या တွေကိုလည်းဘေခွာနိုင်တယ်တဲ့ မေတ္တာရေချမ်းဥကြီးနဲ့လည်းတူတယ်လောမတန်ပူတဲ့ခြင်းအိုက်တဲ့ခြင်းရေစားနေတဲ့ခြင်းအလောမတန်ပင်ပန်းနှွမ်းနေတဲ့ခြင်းပါလောမတန်အေးများတဲ့ရေကိုဖြင့်တောက်လျရပြီးချိုးလျရပြီးဆိုရင်ပင်ပန်းနှွမ်းနေမှုတွေကိုပြေပျောက်ပြီးချမ်းသာမှုဝမ်းသာမှုအပေါင်းနဲ့ပြေဆုံးစေသည်တဲ့ဒါကြောင့်မလို့မေတ္တာကောင်းလည်းနဲ့ဥသေနုတရေဥသေနုတရားနာပဋိဒါပေါံတော်တော်ကောင်းတို့တွေပိုင်ဆိုင်ကြလို့ ဟုမှတွေ့ကြုံလာတဲ့ဘေးရန်အန္တရာဟူတဲ့မြရီကိုလည်းပေခွာနိုင်ကြပါစီမေတ္တာဒီဟူသောရေချမ်းဟုကိုကိုရမာပိုက်ပြီးကိုကိုတိုင်းကလည်းမေတ္တာရေကိုတောင်းနှိုင်းချိုးနှိုင်းလိုမလို့ပင်ပန်းနွမ်းနယ်မှုတွေကိုပြေပျောက်ပြီးချမ်းသာမှုဝမ်းသာမှုအပေါင်းတွေကိုရရှိနိုင်ကြပါစီဟောကိုရမာပိုက်တဲ့မေတ္တာဒီဟူသောရေချမ်းဟုကနေပြီးအလုံးစုံသောတတ္တဝါတွေကိုလည်း မေတ္တာရေဒီကိုအတိုက်ကြွေးနိုင်ချိုးပေးနိုင်လို့မလို့အလုံးစုံသောတတ္တဝါတွေဟာလေဟောဘင်ပတ်နွမ်းတဲ့မှုတွေကိုပြေပြောက်ပြီချမ်းသာမောဟအပေါင်းဝန္တာမောဟအပေါင်းတွေကိုရရှိနိုင်ကြပါစီလို့ဟောအဲ့ဒီလို့မေတ္တာအတေတာမေတ္တာပဋ္ဌနာနဲ့အတူအဲဦးဇနုတွေတရားပွဲပလင်ဖွင့်လိုက်ပြီပေါ်ဒါကြောင့်ဒီနေ့ဦးဇနုဦးဇနု ဟုတ်လားအရင်တပတ်ဒီအရင်တပတ်ဒီတော့ကလေသမ္မာဥစွာဒီကာယនុပတနာဘိုင်းအရင်စပြီးမှဟုတ်လားဝေဒနာတို့စိတ်တာនុပတနာတို့ဓမ္မនុပတနာတို့သွားတာပေါ့ပြဟုတ်လားအဲကြောင့်ဒီမှာလဲဥစဉ်တို့ဟောကာယនុပတနာလေးအရင်စဟောတာပေါ့မနေ့ဖြာမှပဲတခါကြီးတို့အစံအတိုင်းဖြစ်တဲ့အရင်တပတ်ကဝေဒနာပြီးတဲ့နောက်စိတ်တာនុပတနာဥစဉ်ကလဲဟောမှာပါဟုတ်လား အဲစိတ်တဏုပတ္တနာမနေ့ပြန်มาဟောတာပေါ့ဒီနေ့ဥစဉ်ုကာယတဏုပတ္တနာဘိုင်းကဥစဉ်အရင်တစ်ပတ်ဒီအရင်တစ်ပတ်ဒီတော့ဟာတံပဇိညာဘိုင်းလဲဟောခဲ့တယ်နောက်ဓာတုမနတိကာရဘိုင်းလဲဟောခဲ့ပါတယ်အဲ့ဒီတံပဇိညာဘိုင်းနဲ့ဒီဒီဓာတုမနတိကာရဘိုင်းရဲအလဲမှာပေါ့ဟုတ်လားပတိကူလာမနတိကာရဘိုင်းဆိုတာလည်းရှိတယ်ဗျာ ဒါလည်းသိသာတဲ့လေဆိုရဲအတိုင်း哦ဟိုတရားဟောအစဉ် ਆ လေသူ့မှသူ့ကိုရောက်လာတဲ့အတွက်ဥစဉ်ကဟောပေးရတာဟောရတာပေါ့အလုံးနဲ့သိအောင်ပေါ့ဒါလည်းဒါကြောင့်မလို့ကာယနုပ္ပတနာပိုင်းဟောပြီဆိုလို့ရှိရင်အခြေခံအဖြင့်တော်ဥဒေတာအကျဉ်းစကားရကတော့တခါကြီးတို့စစစဥစွာဥစဉ်တို့ဒီဟောကြ나ကြတော့အတိုင်းသိနေပါတယ်ဒါပေမဲ့나부ထမှန်အဖြင့်အချင်းကျုပ် ਉỆ ဒေသဇ ਗਾਯ គ្គ ਲੀ ပြန်ပြီးတော့တွ ामੈ ဆိုရင် ਕਾਇਾਨੂਪਤਨ ਆ ਭਾਈ ਮਾ ਕਾਇੀ ਕਾਇਾਨੂ ਪੱਤੀ ਵਿਹਰੇ ਢੀ ਆਤਾ ਭੀ ਤੰ ਬਜਨੋ ਤ੍ਰਿਮਾ ਵਿਨੀਯਾ ਲੋਗੀ ਭੈਸਾ ਧੋਮਨਤੰ ਦਾ ਉਦਨੋ ਮਹਾ ਤ੍ਰਿਪਤਨ ਉỆ ဒေသ ਅਜਿੰ ဇ ਗਾਯਨ ਲੋ ਖੋ ਬਾੜੇ ਬਾ ဇ ਗਾਯੱਡੇ တော့ ਆ ਸਚੀ ਭੈਸਾ ਆ ਉỆ ဒေသ ਅਜਿੰ ဇ ਗਾਯਨ အနဲ့ပေးတဲ့အခါကျတော့အာတံပိကိလေသာစေစညေကြီးကိုဘုံ၍သွေချောက်ကင်းပြောက်စင်နိုင်သောတမ္မပရံလုံးလာဝရိယရှိသည့်ဖြစ်၍ဝံအပြင်းအထန်အားထုတ်သည့်ဖြစ်၍ဟောတမ္မပရံလုံးလာဝရိယဝဟောတရားတွေအတုတဲ့အခါမှာဘလို့အားထုတ်ရမှာတဲ့တို့အပြင်းအထန်အပြင်းအထန်ကိုအားထုတ်တယ်ဗျာဟုတ်လား ဟုတ်တမ္မဗရန်တရား၄ပါးတော့ဦးဇနောသိနေတယ်ဘာလို့မဖြစ်သေးတဲ့အကုဒ္ဒုတရားတွေမဖြစ်အောင်ကြိုးစားရမယ်ဟောဖြစ်ပေါ်လာတဲ့အကုဒ္ဒုတရားတွေကိုလည်းပယ်နိုင်အောင်ကြိုးစားရမယ်အကုဒ္ဒုဘက်ကလေကုဒ္ဒုဘက်ကကျတော့ဘာတို့ဗျမဖြစ်သေးတဲ့ကုဒ္ဒုတရားတွေဖြစ်ရအောင်ဖြစ်ပေါ်ပြည်တာကုဒ္ဒုတရားတွေ โบว์บออ๋องจูสายยะเมดาตัมมะปะรันเตย4บะลิหอบเป๋ออูล่ะเอริตัมมะปะรันเตย4บอกอရှင်มหากิสิมะเถยอูซึนอะยิงตะบัดตรงอะเมเดนี่กออะจ้องปยุปปิอูซึนโหการกะเมกิงอะลุตะมะเมกิง5บาซอดาวอม่ํามีดีล่ะดะกายอะลุตะมะเมกิงเป็นเนบาดอง5บาลิปะระมะซองอะบาดอง Mm, you know. in အမပညာမဟုတ်ဘူးတမ nice> ္မာဝါယမတမ္မာဝါယမဘာလဲတော့ဒီကကြီးတမ္မာဝါယမတမ္မာဝါယမဂျူးစားအထုတ်ဖို့လေဒီကကြီးဟုတ်လားအတမ္မာဝါယမဟုတ်လားတမ္မာဝါယမဂျူးစားဖို့ရန်အတွက်ခုနတမ္မာပ္ပဏတရား၄ပါးပဲဟောတမ္မာတတိယကြရတတိပ္ပဏတရား၄ပါးဟုတ်လားတမ္မာဝါယမအာယ တမာဗရန်တရားဘယ်နှပါတော့၄ပါး၄ပါးတမာတတိယဆိုရင်လေတတိပဋ္ဌာန်တရား၄ပါးဟောတမာတတိယဆိုရင်လေဘာတဲ့တော့၄ပါး၄ပါးတမာတမာဓိဟောတမာတမာဓိအရာကြတော့ဇံ၄ပါးတမာတမာဓိအရာကြတော့ဘာတော့ဇံ၄ပါးဇံ၄ပါးဟောတမာဒိဋ္ဌိကုဏဟာ ဟုတ oh <Eight> ်လားတမာတိမက်ကင်၃ပါပေါ့တမာတိမက်ကင် ਆ ဘာတော့၃ပါတမာဝါယမတမာတတိတမာတမာတိဟုတ်လားတမာတိမက်ကင်ကာရကမက်ကင်၅ပါမှာတမာတိမက်ကင်၃ပါကဘာယံဘာယံဘာယံတော့ကမောဝါယမသမထတိတမာတိတမာဝါယမကြိုးစားအားထုတ်တယ်မန်ကန်စွာကြိုးစားအားထုတ်ခြင်း သမတိမှန်စွာအမှတ်ရခြင်းတတိရှိခြင်းဟ <Arizona, "Our mother> ုတ်ဘူးလားသမမာတမာတိမှန်စွာတည်ကြည်ခြင်းဒါကိုသမာတိမြက်ခင်၃ပါပါမြက်ခင်၃ပါလို့ခေါ်တုံးသမာတိမြက်ခင်၃ပါနောက်ပညာမြက်ခင်ကဘယ်နှပါတော့၄ပါ၄ပါဘာနဲ့ဘာတော့သမာသင်္ခါပါအဲသမာဒိဋ္ဌိအရင်ပြောပေါ့ဟုတ်ဘူးလားသမာဒိဋ္ဌိအမာဒိဋ္ဌိ ਨੇ တမာတင်ကပတမာဒိဋ္ဌိမှန်စွာသိမြင်ခြင်းတမာတင်ကပမှန်စွာကြံစီခြင်းအဲ့ဒါကိုပညာမဲ့ကင်ကနှစ်ပါးဟုတ်လားတမာဒိဋ္ဌိအရာရာောက်တဲ့အခါကျတော့အတ္တစား၄ပါးကိုအမှန်တိုင်းသိမြင်မှဒါလဲတမာဒိဋ္ဌိတမာဒိဋ္ဌိအရာရာောက်တဲ့အခါကျတော့ဘာလဲတော့အတ္တစား၄ပါး အံဒိမြန်မာတာလင်မှန်စွာတိမြင်တာတာမဒိဋ္ဌိတာမတင်္ကပ္ပယာကျွန်တော်ဦးစင်းပြောခဲ့တာတော့နေခမတင်္ကပ္ပအပြပါရတင်္ကပ္ပအဝိဟိန္တာတင်္ကပ္ပဆိုတာပြောခဲ့တယ်ဟောလာကာမကထွဲ့မြောက်တဲ့အကြံစီဟောလာဗျာပါဒဟောလာစိ ंस ုစိတ်ပြတ်တဲ့ဟောလာတေပါစီပြစီပါစီဆိုတဲ့အလိုဆုကထွဲ့မြောက်တဲ့အကြံစီတို့တော့ဘာအပေါ်မှာညံ့သက်ပြတ်တဲ့ဟောလာအဲဒီ ဟုတ်လားဝိဟိန္ဒာမဆန့်ကျင်ပဲဖြစ်တယ်အဝိဟိန္ဒဟုတ်လားအမញည်စေမတက်ဖြတ်ဘူးဆိုတဲ့အကျံစီအကျံစီမှု၃ပါးဆိုတာအဲဒါကြောင့်မလို့တမာတိမေခင်က၃ပါးပညာမေခင်က၂ပါးအဲ့ဒါ၅ပါးကိုကာရကမေခင်အလုသမားမေခင်လို့ခေါ်ပါတယ်ပါမေခင်နဲ့တော့အလုသမားမေခင်အဲဒါကြောင့်မေရေးနေအလုသမားကပအလုသမားနေကိုအကြောင်းပြုပြီးတော့ဦးစဉ် အရင်တပတ်ကအလုသမာမေခင်၅ပါးကိုဟုတ်ခဲ့တယ်ဟုတ်လားအဲအဲ့ဒီအလုသမာမေခင်နှဲမှာရှင်မဟာကိစီမတိမိတ်လိုက်တာတော်တော်ကောင်းနေပြ့ခုနကဟာလားအာတာပိအရာအရောက်ောက်လိုက်တော့လဲဟာလားတမ္မပ္ပဏတရား၄ပါးအပြင့်ထံအာထုရမြဲကျူးစားရမြဲ ਨੇ ပတ်တဲ့ပြီးဘလိုမိတ်ထားတော့ဆိုတဲ့အခါတတ္ထဂတမံဝရိယဒိဋ္ဌာနံ တထထုံမြတ်စွာဘုရားဟောတော်မူကြသောတုတ်တို့တွင်ဝရိယဒိဋ္ဌာနံဝရိယဒိဋ္ဌာနသုတ်သည်ဟောဝရိယကိုအကြောင်းပြုပြီးတော့ဟောဖို့ညွှန်ပြတဲ့တုတ်တရားတွေဟာဟောကတမံအဘေဘာနီဟောဒါနဲ့ပြသက်ပြီးတော့မေးလိုက်တယ်ဖြေလိုက်တဲ့အခါကျတော့အာရမထနေက္ခမထံယုံစက်တာဘုရားသာသနေ ဒုနဌာမေဇုနဒေနနလာကာရဝဂုံဇရောတဲ့ဗျဘိခဝေတန္တရာဘေအောင်အယေကိုချင့်ထွေမြောထောက်ညောင်းချောက်လေးရှိကြကုန်သောဩယံရှင်လူယောဂီအပေါင်းတို့တော်ကောင်းတို့ဒုံမင်းတင်တို့သည်အာရာဘဌာအထောက်ကြကုန်လောဟောတမထဘာဝနာဝိပဿနာဘာဝနာတရားတွေကိုအထောက်ကြကုန်လောတဲ့ဗျာ ဖေရကပထမဆုံးဗာပြလိုက်ဗာမိမ့်လိုက်တော့ဗျာအားထုတ်ဖို့မိမ့်တယ်တခါကြီးတို့တခါမကြီးတို့ဗာအားတွေထုတ်မလို့ဗျာဟဒမထဝိပဒနာဆိုတဲ့တရားကိုအားထုတ်မယ်ဗာဗာတရားတွေနဲ့အားထုတ်မလို့တရာအားဟဒဘောဘူဟလာတရာတရာပလန်တရာအားတွေနဲ့နောက်ပါတော့ ဝရိယဘလံလို့ဆိုရဲဝရိယအာရိနေဟဒါဘောတတိဘလံဆိုရဲတတိအာရိနေအဒမာရီဘလံဆိုရဲတမာရီအာရိနေပညာဘလံလို့ဆိုရဲပါတော့ပညာပညာအာရိနေအနစ်ထုတ်လိုက်တော့ကုဏဒကာကြီးပြောလျှောက်တယ်လို့ပါတော့ဘုံ၅ပါးနဲ့ဟောလာဗလဆိုရဲအာရီအာရီကိုထုတ် ਆ မှာ บาละဆိုတော့အားဒီအားဒီဘာတော့ထုတ် ਆ မှာဓမ္မသားလင်ဘာအားထုတ်တယ်လို့ခေါ်တယ်ဓမ္မသားအဲတရားအားထုတ်တယ်ခေါ်တယ်ဟုတ်ပူလားအကောင်းတဲ့တရားတွေမှာအဲ့လိုအားထုတ်လိုက်တာဟုတ်ပူလားဒါကြောင့်ဖေရးကလည်းအဲ့တာပဲအာဒံဗဒ္ဓဟောလာအားထုတ်ကြဂုံလောနေကမထန်းငါပြင်းကြီးဂျမအထွက်ကြဂုံလောတဲ့ဟုတ်လားဗျာ ပါနေပြထွက်ကြတယ်တော့အပြင်းကြီးချက်မှာထွက်ကြတယ်ဟုတ်လားဗျာတခါကြည့်လဲပြောကြတယ်လူတွေကဟဟလာပြင်းနေပြင်းနေဆိုတာကနမ်မဲတာဆိုးတာဟာဖြစ်တုံလူကတော့တက်တာတယ်ဆိုတာဟုတ်လားဗျာဒါပေမဲ့ဥစ္စိနုဆရာသမားကတော့ဆုံးပါတယ်ဗျာဟဟလာအဲပါဆောင်နဲ့ဖောက်ထုတ်ကနီးတယ်တဲ့ပြင်းရင်ပြင်းနေတဲ့ဟုတ်လားဗျာပြင်းရင်တော့ပါတော့ ပြင်းနဲ့ပြင်းပြင်းတော့ပြက်ပြီပဲတဲ့ပြင်းရင်တော့ဘာရောပြက်ပြီပဲပြက်ရင်တော့သုံးမရတော့ဘူးတဲ့ပြက်ရင်တော့ဘာရောသုံးမရသုံးမရတော့ဒါကြောင့်သုံးမရတဲ့ပုံကိုမဖြစ်စေနဲ့ဆိုပြီးអ៊ុំမပြည့်နဲ့မပြည့်နဲ့กูလည်းမပြည့်နဲ့នាងလည်းမပြည့်နဲ့បែរတော့မှမပြည့်နဲ့ဆိုပြီးសុំပါတယ်ហ្អឡា ᱟᱨᱚ ຄະເລີດີໂຊມມາແດ່ຄະດີໂລຕາຄະເລີໂຊມມາແດ່ບໍດະກາຍີເຮົາຫຼາເອດັ່ງດະກາໄມ້ໂຕກະໂຊມມາ sia မລູ້ບໍຫເຮົາຫຼາດະກາມາຍີໂຊມມາ sia မລູ້ບໍຫຼາເຈົ້າໄອ້ໝານແທນໄອ້ຍາທາຖືກຫເອອໍຢင်းແລຢင်းໂອເຮົາຫຼາເອດິໂລບ້ຍດັ່ງພະຍາອັນແລວ່າດະກະມະທານປີ້ຍີເຈມມາຖ່ວມຍ້ຈາກກົ່ງຫຼໍ ဘုရားသာသနေငါဖရာယီသာသနာတော်၌ဟလာယုံသဒ္ဓအမျက်မပြလုံးလာပြူကြဂုံလောဒါဖရာသာသနာနဲ့တွေ့ဖို့ခရင်နေတာဖရာသာသနာနဲ့တွေ့တဲ့အချိန်လေးမှာပါတော့အမျက်မပြလုံးလာပြူကြဂုံ ਨੇ ဗျာဥပမာပေးတာလေးကကောင်းတော်လုံးဦးဇင်းပြောပြတာဟလာကုံစရုံးစင်ပြောင်းကြီးသည်ဟောစင်ပြောင်းကြီးစင်ကြီးရလေအမှန်ကြီးတဲ့စင်ကြီးယာ နယ်လာကရံဝဟာလားကျူဖြင့်ပြုလို့အပ်တော်အိမ်ကိုဒုဏ္ဏတိအဝဖြည့်စီတကက်တော်ဟာလမတန်အာရင်နဲ့ပြည့်တဲ့စင်ပြောင်းကြီးဟာကျူနဲ့တို့မိုးထားတဲ့ဒီအိမ်ကြီးကိုလေဖြည့်စီတယ်ဖြည့်စီတယ်လို့ပဲဟာဟာလားမစ်စုနောကမတ္တအသရှိတော်သုံးပါတော်တတ်သောတ္တကိုနိုင်နှင်းသည်ဖြစ်၍အဆူရသောအေမင်းဤ ဒေနကိလေသာဓိဟုသောသတိကိုဟောကိလေသာဓိဟုသောဘာတော့အဲစ iddhi ကြီးကိုဒုနထဖျက်စီးကြကုန်လောတဲ့ဗျာဘုရားလေဟောတရားသမထဘာဝနာဝိပဿနာဘာဝနာနဲ့အတူကိလေသာဓိဟုသောရံသူကြီးကိုဥဒ္ဒနောဟာတော့ခြေဖြက်ပြရမယ်ဥပမာအဖြင့်ဘာတော့စင်ပြောင်ကြီးဟာ ကျူထရန်နဲ့ మో ထားတဲ့အင်းကြီးကိုဖြစ်စည်းတကက်တို့မှုုံမှုန့်ညံ့ခြိဖြက်တယ်လို့ပဲခြိဖြက်ပြရမယ်တဲ့ဒီလို조사ရမှာပြင်းရင်ကလည်းထွမြောက်ကြဟုတ်လားအဲရုံသထဆိုတဲ့အတိုင်းပဲဗါတော့အဲအမျက်မပြလည်းလုံးလာပြကြဒါတော့အာတာပိနဲ့ဆက်ဆက်ပြီးတော့ဝရိယနဲ့ဆက်ဆက်ပြီးတော့တာမဝါယမနဲ့ဆက်ဆက်ပြီးဥစဉ်ဟုတ်လားအရင်တစ်ဘက်ကတရားတွေနဲ့ဆက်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 ပြီးပြောတာပါဟုတ်ဘူးလား ဒါကြောင့်မလို့ဟောကိုရလာတဲ့အချိန်လေးတွေမှာလေဆင်ပြောင်ကြီးကကျူထရံအင်ကြီးကိုဖြစ်စည်းသလိုဒုဒရိယာလည်းလေတမထဘာဝနာဝိပဒနာတရားဟိုဒီနဲ့အတူပဲကိလေသာဆိုတဲ့ဟလာရံသူတေမင်းကိုလေဟလာအဲဒီကိလေသာဓိဟူသောစਿੱတီတွေကိုဖြစ်စည်းပြမယ်ဟီးမှုတ်မှုညံ့ညက်ခြေဖြတ်ပြမယ်ဟာဆိုပြီးဒီလိုစူးစမ်းကြရမှာတွေကြာဟုတ်လားဗျာအဲဒါကြောင့်မလို့ အဒံပိကိလေသာစေစိဉ္ဇေကိုပုံ၍သွေးချောက်ကင်းပြောက်စင်နိုင်သောတမ္မပဒံလုံးလာဝုရိယရှိတိဖြစ်၍ဝံအပြင်းအထန်အားထုတ်သည်ဖြစ်၍သတိမာတိတိရှိသည်အမှားရသည်အေးဖြစ်၍ဟောသတိမာတိတိရှိတယ်ဟုတ်လားဗျအမျက်မပြစာတိတော်သည်တတိလားတတိနေတတိထိုင်းတတိဆိုတဲ့အတိုင်းဟောဖြစ်တိုင်းမှတ်ရှုဆိုတဲ့အတိုင်းဟာမြန်တိုင်းကြတိုင်းနှမ်းတိုင်းစာတိုင်းတော့ ဒွာရိုင်ဟော노စိတ်ကစားအစ်ပြောခြင်းကြအောင်လေဒွာရ၆ပါးမှာထင်ရှားရာထင်ရှားရာပေါ်ရာပေါ်သမ ्या ကိုလေရှေရှုမမုနောက်ရှုမမုဆက်ဆက်ပြီးအထုနိုင်တာတဲ့ဟုတ်လားဒါကြောင့်မလို့အဲ့လိုများတတိရှိပြီးဆိုရင်ဣကာမုတ်ချက်ဟောဟုတ်လားအဲ노စိတ်ကစားအစ်ပြောခြင်းကြအောင်ဒွာရ၆တန်ယုတ်နန္နဝဖြစ်တိုင်းပါရှုမှန်မဲ့ဖို့မြန်မြန်ရမည်ဒီအမဲ့ဖို့နိဗ္ဗာန်ကိုမြန်မြန်ရကျင်တယ်ဆိုရင် အဲ့ဒီလိုရာရှုမှတ်သွားတဲ့ဗျဒါကြောင့်လေမြတ်စွာဘုရားကဒီဟောဖော်ညကြားတဲ့တရားဓမ္မတွေမှာဒီတတိနဲ့ပတ်သက်ပြီးမဟာကိစိမထေကြီးကဟလာပိတကောပါဠိတွေမှာဘယ်လိုထုတ်ထားတွန်းဆိုတော့ဟလာတတ်ထကတမံသတိံတရိယဒိဋ္ဌာနံဟောတတိနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောဖော်ညကြားတဲ့တုတ်တုတ်တန်တရားတွေမှာဘယ်လို мян ုံဟေးတဲ့ဟော တတိမတ <ion> enfin ောတဏ္ဍဘဒံဟောတတိရှိပြီဆိုရင်နေရညင်မာအခါခတ်တဲ့ဘယ်အယုံနဲ့ပဲတွေ့တွေ့ဘယ်သူနဲ့ပဲတွေ့တွေ့ဟောဘဒံကောင်းဤတဲ့ဗျာဟောကောင်းတယ်ကောင်းတယ်တပေါ်တရားရှိတာပဲတတိရှိတော့လေအာတတာမတ်ထုတတိမတောတတိမတောတတိရှိသူဟာဘဒံကောင်းခြင်းသည့်အထုဖြစ်စေလို့ဟောတတိရှိနေတဲ့အတွက် ကောင်းခြင်းတရားတွေအားလည်းဖြစ်စီတော့တာပါပဲတဲ့တတိမသောဒရာတိယောဟောတတိရှိပြီဆိုလို့ရှိရင်ဒရာအခခတ်သိနေရောညင်ပါဟောဘယ်အယုံနဲ့ပဲတွေ့တွေ့ဘယ်တွင်နဲ့ပဲတွေ့တွေ့တေရောမျက်ဤတဲ့ကို့အတွက်တတိရှိနေတဲ့အဲ့အတွက်အမျက်ကြီးပါပဲတဲ့ဟောနောက်ဆုံးပြကြတော့တတိမာသူခမေဒတိတတိမာတတိရှိသူသည်သူခံချမ်းသာကို เอดดิขันษายะอีหอตติရှိတယ်အတွက်ကိုอ่ะပါတော့ฉันตาเตีย ڑی ကိုပဲขันษายาတာပဲလူจันตานะจันตาနောက်ဆုံးไปนิพพานฉันตาที่อ๋องขันษาနိုင်น่ะเด้หอだจองตติเนี่ยปัดတယ်လို့အဲ့ဒီလို့လေးဟောตติရှိရင်တို့အခါခသိ้งก้าวเนี่ยหีตติရှိじゃပြီဆိုရင်อแหมะบะกองเจนเตีย ڑی อ่ะဖြစ်เสียだပဲตติရှိရင်တို့အတွက်อแหม็ดကြီးပဲยาတာตติရှိถูအတွက်တော့ อีกกําหมึกจฉันทาเตียริကိုတို့ခန်းစာရတာအမှန်ပဲဒါကြောင့်တတိတရားဟာအရေးကြီးတာပဲဆိုပြီးဟောဒီလိုလေးတတ်မှတ်တာပြင်ဟုတ်လားနောက်တစ်ချက်ကတော့ဘာတော့ဆိုတော့ဟောဟုတ်လားတန်ပဇန်တော့အမှန်စွာအပြန့်အပြန့်သိရှိသည်ဖြစ်၍ဩတတိရှေ့ရသွားတော့အတိရနောက်ကလိုက်တာလीဩตุฏာเมยะညာစိညာမยะညာဩအဲ့ဒီထဲတို့อ่ะบาโร bau na me an yan di phi ni ang li chusa twa ja da tu chusa twa ja da hpa bu la eh eh da ja tiya bu dutta de le do twi ho dutta duttanan ti shi ang chusa ni ja tiya re na lo ho let twi le do a thon ni ja da da ha ho da pinya jiwa ya jiwa chang ji li ya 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 chang ni lou ni ja eh di thong ku wo ba u zin ya daw ba daw pya eh pyo li shi da daw ba daw အရှုမြင်နိုင်အောင်မပြတ်ကြောက်ကြဆက်ရမယ်ဟလာမပြတ်မှတ်လေအမှန်တိုင်းသိရမယ်ဆိုတာပြောခဲ့ပါအော်ဘေဘောမာတော်ဆိုတော့ကာယေမမြဲဆင်ရဲ့ဆိုလဲမယမလပတ်တော့ရုတ်နိုင်ကာယံဥပ္ပတိမမြဲဆင်ရဲ့ဆိုလဲမယမလပတ်တော့ယုတ်ဟုအဖန်ဖန်ထက်တတ်ရှုတိဖြစ်၍အော်ဒီခဏကိုနဲ့ဆက်သည်မြတ်လှုပ်ရှားမှုအမူယာတိုင်းပေါ် ဒါကြောင်မလို့သင်္ချာဖြစ်ပေါ်လာတော့ကိုအမှုရမှန်သမျှကိုအမှန်တိုင်းရှုမြင်ရမည်ဟောရှုမြင်နိုင်အောင်မပြတ်ကြောက်ကြဆိုင်အထုရမည်ဝရိယဘောဟာလားအမှန်မပြတ်မှတ်လည်းရဟောတတိအမှန်တိုင်းသိရမည်ဟောတံပဇာနာပညာဘောအဲ့လိုများမပြတ်မှတ်ပြီးတော့ဗါတော့အမှန်တိုင်းမြန်သိပြီဆိုရင်နဲ့လောကီမမြဲစင်းရဲ့ အစိုးလမယမလာပါတော့ရုပ်စွာတော့လောက၌ဝါဆုလာနိုင်ယဥပါဒဏ်းခန္ဓာငါးပါးအပေါင်း၌အဘိဇာဒေါမနသံမရှုမင်းလင်းဖြစ်နိုင်တဲ့လောဘနဲ့ဒေါသကိုဝိနည်းယတတင်းကပဟံဝိခံပနပဟံအပြင်းပယ်ရှားဖြောက်ပြရာဤဆိုတဲ့အတိုင်းဟောကိလေသာဤကိုဖြင့်ဝိပဿနာဉာဏ်ဒစေတရေသနဲ့ကိလေသာဤဒစေတရေတာဤကိုပယ်ပြစ်တာပေါ် อัญญ์เตย่าริยะภีဆိုရင်လဲပါတော့กิเลတာรินิโอရဏเตย่าริကိုလိဝေးกว่าတော့အဖြင့်ပယ်ပြစ်ပြီးတဲ့ဒါရှုမလို့မလို့ရလာတဲ့အโจเตย่าริပေါ့ဟုတ်လားဗျာဒါကြောင့်မလို့အဲ့ဒီလို့ဟလာဒီလိုတီလင်တီတိုင်းဒေတိုင်းဒေတိုင်းกิเลတာริငိမ့်လေတော့သည်ဟလာကိုယ်အမှုရတိုင်းမှာกิเลတာริငိမ့်အောင်ဒီလိုမှတ်နေတာကိုပဲกายานุปัท္တနာตติปัฏฐานဟုขอသည် ဒါတော့ဥဒေတာအချင်းစကားရပြော့ဒါကိုအနစ်ချုပ်မယ်ဆိုလို့ရှိရင်တော့ဦးဇနောချမ်းမြေဆရာတော်ဘုရားကြီးဟာလှုပ်ပြေးတရားလာမှာဦးဇနောယောဂီတွေသိရှိတဲ့အတိုင်ကဲဆိုလိုက်ပအောင်ဘရားရုပ်ပြေတိုင်းသာဈူးဆိုင်ကနိုင်ကတေချရှုရမြေဆိုလိုက်ရုပ်ပြေတိုင်းသာဈူးဆိုင်ကတေချရှုရ ကြုတ်ပြိုင်တိုင်းသာစဉ်ကြိုက်သာတင်ချာရှင်သာရောခနာကုန်နဲ့ဆက်သည်မြလှူရှားမှုအမှုရာတိုင်းကိုစူးစူးဆိုင်ဆိုင်မှတ်ပါပော့ရှန်ရှန်မရှိုနဲ့စိစ်စိဆက်ဆက်မှတ်ပါစိတ်စိတ်မှတ်ပါဒါကိုပဲဘာလို့ခေါ်တော့တခါကြီးတော့တည်တည်ဆိုင်ဆိုင်ရှုရင်ဆာဆာတုံးလုံးကြည်အောင်ရှုတယ်လို့ခေါ်တယ်ပါတယ်တော့ စာသုံ so. းလု <shameful wohl. S 1> ံ <que must S 2> းကြည်အောင်ရှူအဲစာသုံးလုံးကြည်အောင်ရှူတခါကြီးတော့စာသုံးလုံးဟောကြည်လောမလားကြည်အောင်ထူ za ပါအကျိုးသားပါတယ်ဟောစာတတ်ပါတယ်တခါကြီးဒီကောတခါမကြီးတော့စာသုံးလုံးကြည်လောမလားထူ za နေအကျိုးသားနေပါတယ်ဟုတ်လားအဲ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 ့ဒီခါပြောတဲ့အကစူးစူးဆိုက်ဆိုက်ရှူပုံနဲ့ပတ်သက်ပြီးဦးဇင်းပြောခဲ့တယ်ဗါရဲတော့ပြစ်စုံပန်လဲတဲ့ရမယ် ပရမတ်လဲဆိုင်ရမယ်ဒါလေးမမေ့စေနဲ့ပေါ့ဟုတ်ဘူးလားစူးစူးဆိုင်ဆိုင်မှတ်တယ်ပေါ့シャンシャンမရှိဘူးဆိုတာဟာပါတော့ပစ္စုတ်ပန်လဲတဲ့နေတယ်ပရမတ်ထီအောင်လဲပါတော့အဲဆိုင်နေတယ်ဟုတ်ပြီဘူးလားအဲဒါလေးမမေ့စေနဲ့အဲဒါဆိုရင်ဦးဇနုတွေပါတော့အဲ့ဒီတဲ့အနှစ်ချုပ်မယ်ဆိုလို့ရှိရင်구나အာတာပီတံပဇာနောတတိမာမာပါမယ်ဆိုလို့ရှိရင်တော့구나 ဒဂမိုက်တို့ဆိုရဲဒဂမိုက်တို့ဆိုရဲရုပ်ဖြစ်တိုင်းသာစုဆိုင်ကတေချာရှုရမိကက်ဆက်ဆိုလိုက်တတိဆိုင်လည်းလုံလာဖဲလုံလာဖဲညံတဲ့လက္ခဏာဆုလိုက်တတိဆိုင်လည်းလုံလာဖဲညံတဲ့လက္ခဏာ တတိတဏ္ဏဉာဏ်မြေကတော့ပညာချုံအုပ်ပြီးတော့ရှူဟုတ်ပေဘူးလားအဲအဲ့လိုရှူပြီးအာဥဒေတာအကျဉ်းစကားရဲ့ဒါကြောင့်ကာယနုပတ္တနာမှာဟုတ်လားအပိုင်းအချင်းဘယ်နှပိုင်းလို့ဥစဉ်ပြောခဲ့တော့74ဘိုင်းအဲ74ဘိုင်းအေး74ဘိုင်းနဲ့မှာမှာ6ခုမြောက်အပိုင်းပေါ့ဟုတ်လား ပဋိကူလမနတိကာရပပားတဲ့ပါဠိလေးလည်းနည်းနည်းလေးမှတ်ထားပေါ့ဘုဒ္ဓတရှိရဟုတ်လားပဋိကူလမနတိကာရပပားဘာလဲတော့ပဋိကူလမနတိကာရပပားအဲဟုတ်ပြီတော့ပါတယ်တခါကြီးတို့တခါမိုက်တို့ဟုတ်လားအဲပဋိကူလဆိုတဲ့အတိုင်းဆက်စုပ်ဖွဲ့ရုံရှားဘွယ်အဖြစ်မနတိကာရ ala ala niman lamman aphyin nalon twin pi do shu mat twa cha ya me ho be apomari belo don lu so de ka u thon myat saw phya ga punasa parambhikkhave bhikkhu ho bhikkhu tandarawe ang yee ko chin twe myo thauk yun jaw le yee cha gon do o yahan shin lu yogi apang toraw kaung do punasa taphan le ho tan visenya အသေးသေးအမှုရာတွေကိုရှုတဲ့ဒီသံဃိဇေညအပ္ပဘကိုပြောပြတဲ့နော်ဟုတ်လားအပ္ပရန်တဘာတော आ, ်တဘာတော်ရှုပုံကဘိက္ခုယဟန်တိဘိက္ခုတန်တရာဘိက္ခုရှုလေရှိတဲ့ပုဂ္ဂိုလ်သည်ဘိက္ခုကိလေသာကိုဖြစ်စည်းတတ်တဲ့ပုဂ္ဂိုလ်သည်ဟောဘိက္ခုယဥဒ္ဓနဒကာကြီးတို့ဒကာမကြီးတို့လည်းပါတာပဲဟုတ်ဘူးလားအတန်တရာဘိက္ခုရှုနေတာ ชุญနေကြတဲ့ပုဂ္ဂိုလ်ဤကိလေသာကိုဖြစ်စီနေကြတဲ့ဒီပုဂ္ဂိုလ်ဤပုဂ္ဂိုလ်တွေ ਆ ပါတော့ဣမံမေဝါကယံဥဒ္ဒံပဒသလားအဒုံကိဒ္ဓမတ်တကတသပရိယံတံပူရံနာနာပကရတ္တအသူစိနောပြစ္ဆဝကတိလာပြီဥဒ္ဒံပါဒသလားခြေဘဝံပြင်မအထေနိုင်ရှိသောခုမျက်စီတဲ့မှာမြင်အောင်ကြည့်သာ ชีบวาสနေပြီအထက်ဘယ်ကနေပြီအထက်တဲ့ရောဩအချိဘဝနေပြီတော့အထက်ဩအဒေါကိတ္တမတ္တကံစံပင်ဖြာမအောက်၌ရှိသောဩစံပင်ဖြာကနေပြီတော့ဘာရောဩဟုတ်လားဟောနှစ်ချက်ရှိသွားပြီအဒေါကေတ္တမတ္တကံစံပင်ဖြာမအောက်၌ရှိသောတသပရိယန္တံ ဘေးပဝင်းကျင်အပြင်အရေးပါအဆုံရှိသောဟောဘေးပဝင်းကျင် आले ဟေအရေးပါအရေးပါလေးနဲ့လေဖုံးကွယ်ထားတာအဆုံရှိတဲ့တရားကြီးဟောမျက်စိထဲမြင်အောင်လာပြီလားဘေးဘေးရလဲပါတော့အရေးပါဒီနဲ့လေဖုံးကွယ်ထားတဲ့အဆုံရှိတဲ့ဟုတ်လားအင်းပူရနာနာပဂရဒအဒုစိနောအမျိုးမျိုးသော ยงชาบวยเปลี่ยนเปี๋ลเอ๋ยสีดอฮ้ออะเมียวๆอะเมียวๆลียงชาบวยเสร็จซุบผัวยะรี่เน่เปี๋นล่ะฮ่าฮ้อๆๆเลเจ่เลเจ่ห่าวละเปียเอ่เมีศรีแต๋เมียงอามีล่ะบ่ารุ่อีมาเมอฮายันมีมีอีอยู่อป้องอีโกโกเปินแลนอบะเตียอี้ดงเปียดีขะนาโกจี้ห่าวบ่ล่ะ ขนากูซอดดียุจี้ไอ้หยุกจี้โหปิสาวกดิสู้ส่ายฤยชุเซนจิอ๋อสู้ส่ายปี้တော့ဗါတော့ชุเซนจင်จักกွဲတဲ့ဟောလားအဲ့လိုစู้စ่ายပီชุชุเซนจင်လိုက်တဲ့အခါကျတော့อัฏฐิอิมะตะมัยกาเยเกตံโลมานะขะธันดาตะโซมန္တนารุอัฏฐิอัฏฐิမိန်ဇံวะกัน ဟရေယံယဂနဂီလောမကံပြဟကံပပ္ပာတံအန္တံအန္တဂုဏံဥဒရေယံမဂရိဓမ္မထလောကံပိဋ္တံသေမံဘုဘောလိုဟိတံတေတော်မိတော်အတ္တဝတံခီလောအသင်္ဃာနိကလဒိကမုဒ္ဒံတိခနာကိုကြီးကိုအဆုလိုက်အဆုလိုက်အပုံလိုက်အပုံလိုက်ပုံလိုက်တော့တခါကြီးကိုဖြိုးဘနေပုံရပါလေဟိ အားဟောဗျာ30နဲ့ပါတော့နဘောနဲ့ဗျာဟုတ်လားဘာတွေပါလဲဗျာဟမ်ဟောအိမမေဝာကာယံအီကိုကြီးတဲ့မာအတ္ထိရှိကြာကုန်တော့အရာတွေဟာကေတာဇဗင်မြန်မာလိုဘယ်ဆိုလိုက်ဆိုဟုတ်ပါလားဗျာဘာတွေတုံးဗျာဇဗင်မွေညင်လက်သက်ခြေတွားအယီအတ္တ A Jo Ayu Yurin Chenzi Anu Nalo Ade Ami.